မင်္ဂလာပါလိုက်ချင်တဲ့နေ့ပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အောင်ကိုမြန်မာဒီခါဒီဗီဒီယိုလေးမှာတော့ SF fan လို့လည်းခေါ်တယ် clip fan လို့လည်းခေါ်တယ်6000တန်ပန်ကာလေးရဲ့မော်တာလေးကိုသုံးပြီးတော့မှ AC ဖို့ဘယ်လောက်ထွက်တယ်ဆိုတာကိုကျွန်တော်တို့ကလက်တွေ့စမ်းကြည့်မှာဖြစ်ပါတယ်ဒီဗီဒီယိုလေးရဲ့အဓိကရည်ရွယ်ချက်ကတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့တကယ်ကိုအသုံးတည့်စေမဲ့ idea အသစ်စမ်းတွေထွက်ပေါ်လာစေဖို့အတွက်ရည်ရွယ်ပါတယ်ပြီးတော့လည်းကိုယ်တိုင်မစမ်းသပ်နိုင်တဲ့မိတ်ဆွေများတွေကျွန်တော်ကကိုစားစမ်းသပ်ပေးရလဲဖြစ်ပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျ။အလီကတော့ကျွန်တော်တို့ clip fan လို့ခေါ်တဲ့ safe fan လေးပဲဖြစ်ပါတယ်။တချို့ကလည်း6000နဲ့ပန်ကာလို့ခေါ်ကြပါတယ်။ဒါလေးကတော့ဒလက်တက်တဲ့ဟာလေးတွေပါ။အဲ့ဒီရဲ့ခေါင်းကိုကျွန်တော်ကဖြည့်ယူထားတာဖြစ်ပါတယ်။အရင်ဆုံးတော့ကျွန်တော်တို့ကာဗာလေးတွေကိုခွာလိုက်ပါမယ်။အထက်မှာမော်တာလေးပဲအကျန်အောင်ကျွန်တော်တို့ကယူမှာဖြစ်ပါတယ်။ပြင်မှာတန်လိုက်ကွင်းမှာအထက်ကတော့ကွိုင်မှာဒါကတော့ကျွန်တော်တို့ကွိုင်ရဲ့စနဲ့ကွိုင်ရဲ့အစုံကိုဓာတ်ရိုက် join ထားတာဖြစ်ပါတယ်။အဲဒီကိုကျွန်တော်တစ်ချက်လှည့်ပြီးတော့မှပို့တိုင်းကြည့်ပါမယ်။ဒီမှာဆိုရင် AC 200ဘူးမှာထားထားတာဖြစ်ပါတယ်။ကျွန်တော်က AC ဘယ်လောက်ထွက်တယ်လဲဆိုတာကိုကျွန်တော်တို့ကတိုင်းကြည့်မှာဖြစ်ပါတယ်။ဒီမှာတော့ကျွန်တော်တို့ကအပေါင်းနှုတ်မရှိပါဘူး။ကြိုက်တယ်လို့တွဲလို့ရပါတယ်။ဒီမှာကျွန်တော်တို့လက်နဲ့လှည့်ကြည့်မယ်ဆိုရင်ကျွန်တော်40 90 80စသဖြင့်ကျွန်တော်တို့ကဘူအားလေးထွက်ပါတယ် AC ဘူအားလေးထွက်တာပါပုံမှန်ကျွန်တော်လက်နဲ့ဖြည်းဖြည်းမှန်မှန်လဲမယ်ဆိုရင်တော့30ဝန်းကျင် AC ထွက်ပါတယ်ဒါလေးကတော့12ဘူ DC မော်တာလေးပဲဖြစ်ပါတယ်ဒါလေးနဲ့ကျွန်တော်တို့ကတွဲပြီးတော့မှကျွန်တော်ဒီ AC မော်တာလေးနဲ့တွဲပြီးတော့မှကျွန်တော်လှည့်မှာဖြစ်ပါတယ်ဒါကတော့နှစ်ခုတွဲဖို့အတွက်ကွန်နတာလေးဖြစ်ပါတယ်အဲတော့ပန်ကာဒီ6000တန်ပန်ကားနေပဲဖြည့်ယူထားတာဖြစ်ပါတယ်ဒီလေးကိုအရင်ဆုံးကျွန်တော်တို့တွဲဖို့မော်တာမှာကျွန်တော်ရင်တက်ပါမယ်တိတိကျကျခိုင်ခိုင်မာမာလေးဖြစ်အောင်တိတိကျကျလေးတက်ပါမယ်နောက်ဆုံးရပါပြီဒါကိုကျွန်တော်တို့ဒီမှာ6000တန်ပန်ကားမှာတွားပြီးတော့တက်မှာဖြစ်ပါတယ်ဒီနေရာမှာလည်းကျွန်တော်ဟော်ဂလူကန်နဲ့ကတ်မှာဖြစ်တဲ့ကြောင့်မလို့ဟော်ဂလူကန်ဆွဲအောင်လို့ဒီမှာကျွန်တော်ကော်ပတ်နဲ့စားပြီးတော့မှအစင်းချောင်းလေးထင်အောင်အရေးလုံးမှာဖြစ်ပါတယ်ပြီးတော့ဟော်ဂလူကန်လေးကတ်ပါမယ်ပြီးတော့ကလေးစန်တာကြအောင်ဒီစရာလေးချိန်ပြီးတော့မှကျွန်တော်တို့ကကတ်တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့တွဲဖို့ DC မော်တာနဲ့ AC မော်တာချိတ်လုပ်ပြီးပါပြီဒါလေးကတော့အောက်ခံလုံးမဲ့ပုံပြားလေးပဲဖြစ်ပါတယ်ပြီးတော့မော်တာနှစ်ခုကိုတင်ဖို့အတွက်ဒါလေးကတော့တင်တဲ့ခုံလေးတွေဖြစ်ပါတယ်အသားလုံးလေးတွေဖြတ်ပြီးတော့မှပြုလုပ်ထားတာဖြစ်ပါတယ်ပြီးတော့ဒီမှာလဲဟော်ဂလူကန်နဲ့ကတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကော်ဆွဲအောင်လို့စင်းချောင်းရာလေးတွေထင်အောင်ကျွန်တော်တို့အရင်ဆုံးလုပ်ပါတယ်ပြီးတော့အစင်းချောင်းလေးတွေပေါ်မှာဟော်ဂလူကန်ထည့်ပြီးတော့ကတ်မှာဖြစ်ပါတယ်ပုံမှန်အသားပြားကချောနေတဲ့ခါကျရင်ကျွန်တော်ကဒီဟော်ဂလူကန်ကတ်ဖို့သိမလွယ်ပါဘူးပြန်ပြီးတော့မှပြန်ကျွတ်တက်ပါတယ်အဲဒါကြောင့်မလို့ပြန်မကျွတ်အောင်အစင်းချောင်းလေးတွေထင်အောင်လုပ်ပြီးတော့မှဟော်ဂလူကန်နဲ့ကတ်တာဖြစ်ပါတယ်ဒါဆိုရင်အထိုင်ရပါပြီဒီပုံမှာကျွန်တော်တို့ကမော်တာနှစ်ခုတင်မှာဖြစ်ပါတယ်ဒါကတော့ AC မော်တာကိုကလစ်လုပ်ဖို့အတွက်ကလစ်လေးဖြစ်ပါတယ်တခါတည်းကျွန်တော်တို့ကစကူလေးနဲ့ကျက်လိုက်မှာဖြစ်ပါတယ်ပြီးတော့ DC မော်တာကိုလည်းကျွန်တော်တို့ကကလစ်လေးနဲ့တွဲမှာဖြစ်ပါတယ်ဒါဆိုရင်ရပါပြီဒါဆိုရင်မော်တာနှစ်ခုတွဲပြီးသားဖြစ်ပါတယ်နောက်ဒီမော်တာမှာဆိုရင်ဒီတွဲဖို့မော်တာနဲ့လှည့်တဲ့အခါမှာကျွန်တော်တို့ဒီဘက်က AC ဘယ်လောက်ထွက်တယ်လဲဆိုတာကိုကျွန်တော်တို့မီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်အရင်ဆုံးတော့ကျွန်တော်တို့ 3.7 volt တခဲနဲ့ပဲကျွန်တော်တို့ဒီမော်တာကိုမောင်းမှာဖြစ်ပါတယ်ဒီမော်တာလည်း3 volt ကနေစပြီးတော့မှတွဲဖို့ထိမောင်းလို့ရပါတယ်ဆိုရင်130ကျော်ထွက်ပါတယ်
AC 130ကျော်ထွက်ပါတယ်ဗျ130 129ပုံမှန်အပြင်တော့130ဝန်းကျင်ထွက်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာထွက်လာတဲ့ AC ကိုပလက်တက်ပြီးတော့အသုံးပြုဖို့အတွက်ပလက်ခုံလေးတစ်ခုကျွန်တော်လုပ်ပါအောင်မယ်ဒါကတော့ထုံစံတိုင်းပလက်ခုံမှာကျွန်တော်တို့ကဝါယာကြိုးတက်မှာဖြစ်ပါတယ်ဝါယာကြိုးကိုဒီပန်ကာမှာပါတဲ့ဝါယာကြိုးကနေပဲကျွန်တော်တို့ကဖြတ်ပြီးတော့မှတက်မှာဖြစ်ပါတယ်ပန်ကာကနေထွက်တဲ့ဝါယာနှစ်ပင်ကိုကျွန်တော်တို့ကထုတ်လိုက်တာဖြစ်ပါတယ်ဝါယာနှစ်ပင်ကိုကျွန်တော်တို့ပလက်ခုံမှာတွားပြီးတော့တက်မှာဖြစ်ပါတယ်ဒါဆိုရင်ရပါပြီဒီပလက်ခုံလေးကိုလည်းဒီပန်ကာမော်တာရဲ့အနောက်မှာကျွန်တော်တို့ကခေါက်လူကန်းနဲ့ပဲကတ်ထားမှာဖြစ်ပါတယ်ခုဆိုရင်ကျွန်တော်တို့ပလက်ကလေးတက်ပြီးပါပြီဒီဘက်က DC မော်တာကိုမောင်းလိုက်တာနဲ့ AC မော်တာလည်းမယ် AC မော်တာထွက်လာတဲ့ AC ကိုဒီပလက်နဲ့ကျွန်တော်တို့ဖမ်းမှာဖြစ်ပါတယ်ဒီမှာတော့အရင်ဆုံးကျွန်တော်တို့ 3.7 volt တက်ခဲနဲ့အရင်မောင်းမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့အထိုင်ဖြစ်အောင်ဒီခေါက်ကလူကန်းနဲ့ပဲကတ်တာဖြစ်ပါတယ်ဒါကတော့တက်ခဲရဲ့အဖူဘက်မှာအပေါင်းဘက်ကိုကျွန်တော်တို့ကျူးနီလေးတက်တာဖြစ်ပါတယ်အနှုတ်ဘက်ကိုတက်လိုက်တယ်ဆိုတော့ကျွန်တော်တို့ပန်ကာကလည်းပါပြီအဲ့တော့ဂျားထဲမှာကျူးနီရဲ့ pre plus ကျူးမှာကျွန်တော်ဂျားကန်နေနဲ့ခလုတ်တစ်ခုတက်မှာဖြစ်ပါတယ် on switch တစ်ခုတက်မှာဖြစ်ပါတယ် on switch မတက်ခင်အရင်ဆုံးထုံးစံအတိုင်းပဲကျွန်တော်တို့ကခဲကျွေးထားမှာဖြစ်ပါတယ်ခလုတ်ကလေးကိုလည်းခဲကျွေးထားပါမယ်ပြီးတော့ဖြတ်ထားတဲ့ဒီဝါနှစ်ပင်ကိုလည်းဒီကျွန်တော်ခလုံးနဲ့ join မှာဖြစ်ပါတယ်ပြီးတော့အသားလုံးလေးတစ်ထုံးကိုဒီခလုတ်တင်ဖို့အတွက်ခလုတ်တင်ကုန်လေးတစ်ခုဖြစ်အောင်လုပ်ထားတာဖြစ်ပါတယ်ဆိုရင်ခလုတ်တက်ပြီးပါပြီခလုတ်တက်ပြီးတော့ကျွန်တော်ဒီဘက်က minus ကျိုးကိုဘက်ထရီရဲ့ minus ဘက်မှာကျွန်တော်တက်မှာဖြစ်ပါတယ်မော်တာကတော့ plus minus ပြောင်းတာနဲ့လက်ဝဲရဲ့လက်ရရဲ့ပြောင်းမှာဖြစ်ပါတယ်ဒီမှာတော့ plus minus ရဲ့တည်တံ့မရှိပါဘူးဒါပေမဲ့လို့ဘက်ထရီရဲ့ minus နဲ့ဒီမော်တာထွက်တဲ့ကျိုးပြာနဲ့တွဲတာဖြစ်ပါတယ်ဆိုရင်ရပါပြီကျွန်တော်ခလုတ်ဖွင့်တာနဲ့တော့မော်တာနေလဲပါပြီဒါဟုတ်ဒီနေရာမှာကျွန်တော်တို့ကတစ်ချက်စမ်းကြည့်ဖို့အတွက်ဘက်ထရီကိုအားပြန်သွင်းတဲ့လီသီယမ်ဘက်ထရီချာဂျာလေးတက်တာဖြစ်ပါတယ်ဒါဟုတ်ကျွန်တော်တို့ကပုံမှန်အပြင်ဒီလီသီယမ်ကိုအားပြန်သွင်းဖို့အတွက်ဖြစ်ပါတယ်ဘက်က AC ကနေထွက်လာတဲ့ AC ကိုကျွန်တော်ဖုန်းအားသွင်းကြိုးနဲ့ဖုန်းအားသွင်းကြိုး USB ကြိုးနဲ့ဒီဘက်ကဓာတ်ခဲကိုပြန်ပြီးတော့မှအားသွင်းမှာဖြစ်ပါတယ်အားသွင်းကြည့်မှာဖြစ်ပါတယ်အဲ့တော့ဓာတ်ခဲနဲ့ကျွန်တော်တို့ကဒီဘက်ကအာသွင်းကောင်းနဲ့ကျွန်တော် join ပါမယ်ဒါကတော့ကျွန်တော်တို့လီသီယမ်ချာဂျာရဲ့အပေါင်းနဲ့ဓာတ်ခဲရဲ့အပေါင်းကို join တာဖြစ်ပါတယ်နောက်တစ်ခုကတော့လီသီယမ်ချာဂျာရဲ့အနှုတ်နဲ့ဓာတ်ခဲရဲ့အနှုတ်ကို join မှာဖြစ်ပါတယ်ဒီခုဆိုရင်တော့ကျွန်တော်တို့အကုန်တက်ဆင်လုပ်ပြီးပါပြီ
မှာလီသီယမ်ချာဂျာကနေပြီးတော့မှဘက်ထရီကိုအားသွင်းမှာဖြစ်ပါတယ်ဘက်ထရီကနေပြီးတော့မော်တာကိုလဲမယ်မော်တာနေပြီးတော့မှ AC ထုတ်မှာဖြစ်ပါတယ် AC ပလက်ကနေမှတစ်ခါပြန်ပြီးတော့မှလီသီယမ်ကိုအားပြန်သွင်းမှာဖြစ်ပါတယ်ဒါကတော့ free energy ပုံစံမျိုးပါဒါလေးကိုတစ်ချက်ကျွန်တော်စမ်းကြည့်မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ဘူလဲပြန်ပြီးတော့ထပ်တိုင်းကြည့်ပါအောင်မယ်ဒါဆိုရင် AC ထွက်နေပါပြီ AC ဘလောက်ထွက်လဲဆိုရင်125 126အဲ့လောက်ထွက်ပါတယ်ဒါတော့ပုံမှန် AC က1တန်းကျော်ထွက်ပါတယ်အဲ1တန်းနဲ့ကျွန်တော်တို့ဖုန်းအားသွင်းလို့ရမလားဆိုတာကိုတစ်ချက်ဖုန်းအားသွင်းကြည့်ပါမယ်ဆိုရင်ကျွန်တော်ဒီမှာကလုတ်ကလေးရှိပါတယ်ကလုတ်ကလေးဖွင့်ပါမယ်အားဝင်ပါတယ်ပြန်ပြုတ်ကြပါတယ်အားဝင်တယ်ပြန်ပြုတ်ကြပါတယ်တောက်လျှောက်အားဝင်အောင်လုပ်လို့မရပါဘူးအားတော့ဝင်တယ်ဒါပေမဲ့လို့ပြန်ပြုတ်ကြတာဖြစ်ပါတယ်ဒီဖုန်းအားသွင်းမှုအတွက်လုံးဝမနိုင်ဘူးဆိုတဲ့သဘောဖြစ်ပါတယ်ဘူးကတော့ထွက်တယ်ကားရန်အနေနဲ့မနိုင်တာဖြစ်ပါတယ်ကျွန်တော် ampere မနိုင်တဲ့သဘောပါအဲ့တော့ဖုန်းအားဝင်တယ်ပြန်ပြုတ်ကြတယ်ဖုန်းအားဝင်တယ်ပြန်ပြုတ်ကြတယ်အဲ့တော့ဒီဟာကကျွန်တော်ဖုန်းအားသွင်းလို့အဆင်မပြေပါဘူးအဲ့တော့ကျွန်တော်တို့ပြန်ပြီးတော့မှ recycle အနေနဲ့ကျွန်တော်တို့ပြန်ပြီးတော့မှဒီမှာဘက်ထရီကိုဒီတက်ခဲကိုအားပြန်သွင်းကြည့်ပါမယ်ဒါဆိုရင်ဒါလည်းအားကောင်းကောင်းမဝင်ပါဘူးအားဝင်လိုက်ပြုတ်ကြလိုက်အားဝင်လိုက်ပြုတ်ကြလိုက်နေဖြစ်နေပါတယ်မိညီလေးကတောက်လျှောက်လင်းနေရမယ့်ဟာကတောက်လျှောက်မလင်းမယ်နဲ့လင်းလိုက်မှိတ်လိုက်လင်းလိုက်မှိတ်လိုက်ဖြစ်နေပါတယ်ဒါဆိုရင်ဒါလည်းမရပါဘူးပြီးတော့ကျွန်တော်မီးသီးထွန်းကြည့်ပါမယ်ဒါကတော့ AC မီးသီးပါ220 volt AC မီးသီးဖြစ်ပါတယ် AC မီးသီးကိုကျွန်တော်ရမရဖွင့်ကြည့်ပါမယ် AC မီးသီးကတော့ရပါတယ်ဒါပေမဲ့လို့မီးအားလေးနည်းနည်းနေပါတယ်ပုံမှန်မှောင်ထဲမှာဆိုရင်တော့ကောင်းကောင်းမြင်နိုင်မှာဖြစ်ပေမဲ့လို့အလင်းထဲမှာတော့တော်လေးကိုမှိန်ပါတယ်မီးသီးတော့ထွန်းလို့ရပါတယ်ဒါပေမဲ့လို့မီးအားနေပါတယ်အဲ့တော့နောက်တစ်မျိုးအနေနဲ့ကျွန်တော်တို့ကဇောနာက 3.7 volt ရှိတဲ့တက်ခဲတစ်လုံးနဲ့မဟုတ်တော့ဘဲနဲ့ကိုကတက်ခဲ3လုံးကိုတန်းဆက်ပြီးတော့မှတွဲဖို့ကျွန်တော်ဒီဘက်က DC မော်တာကိုပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာ supply ပါတဲ့ဘက်ကအနှုတ်ဖြစ်ပြီးတော့မှ supply မပါတဲ့ဘက်ကအပေါက်မှာတော့တခါတည်းဒါကကျွန်တော်တို့ကတွဲဖို့လုပ်တဲ့တန်းဆက်နီးပဲဖြစ်ပါတယ်ဒါဆိုရင်ဒါကတွဲဖို့ဘက်ထရီရပါပြီတွဲဖို့ဖွင့်ကြည့်ပါမယ်တွဲဖို့ဖွင့်ကြည့်တဲ့အခါမှာတော့မော်တာအားရန်ကောင်းပါတယ်အရန်လဲပါတယ်တမန်ထက်ကျွန်တော်ဆိုနာက 3.7 volt ထဲ2ဆ3ဆမကလဲအားကောင်းလာပါတယ်အဲ့တော့ဒါနဲ့ကိုလည်းဒီတွဲဦးနဲ့ကျွေးထားတဲ့ဟာကိုလည်းကျွန်တော်တို့ကဖုန်းအသွင်းကြည့်ပါမယ်ခလုတ်ဖွင့်ပါမယ်ဖုန်းကဝင်ပါတယ်စောနာတိုင်းပဲပြန်ပြုတ်ကြပါတယ်ဝင်လိုက်ပြုတ်ကြလိုက်ဝင်လိုက်ပြုတ်ကြလိုက်နဲ့ဖြစ်နေပါတယ်ဒါဆိုရင်ကျွန်တော်ဒီတွဲဘူးနဲ့လွှတ်ပြီးတော့မှမော်တာမောင်းတယ်ထွက်တဲ့ AC ကကျွန်တော်ဖုန်းအသွင်းလို့မရပါဘူးဒီမှာပြုတ်ကြလိုက်နောက်လည်းပြန်ဝင်လိုက်ပြုတ်ကြလိုက်နဲ့ဖြစ်ပါတယ်အဲကြောင့်မို့လို့တွဲဘူးနဲ့လည်းဖုန်းအသွင်းလို့မရပါဘူးဒါကိုကျွန်တော်တွဲဘူးနဲ့ DC မော်တာကိုမောင်းပြီးတော့မှ AC မော်တာကိုလဲစီတာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့ဘူအားကလည်း AC ဘယ်လောက်ထွက်တယ်လဲဆိုတာကိုကျွန်တော်ဒီမှာကျွန်တော် high voltage ထားပြီးတော့မှတိုင်းကြည့်မှာဖြစ်ပါတယ်ကျွန်တော်တိုင်းကြည့်ပါမယ်မဆယ်405ကျော်ဒီထွက်ပါတယ်600 450 455 1956ထိဘူကထွက်ပါတယ် AC ဘူက1956ထိထွက်တာဖြစ်ပါတယ်ဘူကတော့တော်တော်လေးကိုကြီးပါတယ်ဒါပေမဲ့လို့ ampere နည်းတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဖုန်းအားသွင်းလို့မရပါဘူးအဲ့တော့ကျွန်တော်ဒီမှာဆိုရင်တော့မီဒီ AC မီဒီကိုထွန်းကြည့်ပါမယ် AC မီဒီထွန်းရင် AC မီဒီကတော့ရပါတယ်ဒါပေမဲ့လို့ဒီမှာကမီယာလို့ရှိမလဲဆိုတော့ကျွန်တော်တစ်ချက်ဆန်းကြည့်ပါမယ်ဒါကတော့မီယာတော်တော်လင်းပါတယ်ကျွန်တော်ပုံမှန် AC မီအိမ်မှာထွန်းတဲ့ AC မီလင်းတယ်လို့ပဲလင်းပါတယ်ဒါကတော့နေကင်းဘက်မှာဖြစ်တဲ့ကြောင့်မလို့ကင်မရာလည်းဆန်ဆာနဲ့ဖက်တာမလို့လင်းအောင်သိမပြတာဖြစ်ပါတယ်
ဒါကတော့မီးသီးအနေနဲ့တော့ကောင်းကောင်းသုံးလို့ရမှာဖြစ်ပါတယ်ကျွန်တော်တွဲဘူးနဲ့မောင်းမယ်ဆိုရင်တော့ AC မီးသီးကိုကောင်းကောင်းကြီးထွန်းလို့ရမှာဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့တွေ့ကြမယ်ဗျ